ွင့်ပြုချက်မရှိဘဲစေကူတာနေခြင်းအားပိတ်ပင်တားမြစ်ခံလိုက်ရတဲ့အပေါ်ပြန်လည်ဖြည့်ရှင်းလာခဲ့တဲ့တရုတ်ဆောင်ထူခန့်ကျော်မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်ထူခန့်ကျော်ကတော့တခေတ်တခါကမြန်မာဗီဒီယိုဇာတ်ကားပေါင်းများစွာကိုရိုက်ကူးခဲ့တဲ့နာမည်ကျော်မင်းသားတစ်လက်ပဲဖြစ်ပါတယ်နောက်ပိုင်းမှာဇလန်တွဲတချို့ရိုက်ကူးခဲ့ပေမဲ့လည်းယခုလက်ရှိမှာတော့ထူခန့်ကျော်ဟာသူတက်ကျွမ်းတဲ့ဆေးပညာနဲ့ခုနှစ်ရသားသမီးတွေရဲ့96ပါးသောယောဂကိုစိတ်ကူးတာပေးနေတာလည်းဖြစ်ပါတယ်တရုတ်ဆောင်ထူခန့်ကျော်ရဲ့ဆေးကန်းဟာဆိုရင်အခကျင်းငွေမယူဘဲပရာဟိတဆေးကန်းအဖြစ်ကုသပေးနေတဲ့ဆေးကန်းတစ်ခုဖြစ်တယ်လို့သူစီကိုလာရောက်တဲ့လူနာတော်တော်များများဟာလည်းယောဂရီပျောက်ကင်းခဲ့တာကြောင့်အခုဆိုရင်ထူခန့်ကျော်ရဲ့ဆေးကန်းမှာတစ်နေ့တစ်နေ့လူနာပေါင်းထောင်နဲ့ချီပြီးတန်းစီဆောင်ဆိုင်နေကြရတာလည်းဖြစ်ပါတယ်။အနုပညာသမားတယောက်အနေနဲ့အောင်မြင်မှုတွေများစွာရရှိခဲ့တယ်လို့ယခုလက်ရှိဆေးဆရာတယောက်အနေနဲ့လည်းထိတ်ဆုံးအထည်ရရှိနေတဲ့ထူခန့်ကျော်ဟာအမျိုးမျိုးသောတိုက်ခိုက်မှုတွေနဲ့လည်းကြုံတွေ့ခဲ့ရတာဖြစ်ပါတယ်။အခုတခါမှဆိုရင်လေမြန်မာနိုင်ငံရဲ့ဈေးကောင်စီကခွင့်ပြုချက်မရှိဘဲဈေးကူတာခြင်းအားအတိပေးတားမြစ်ခြင်းဆိုတဲ့ထူခန့်ကျော်အတွက်ထုတ်ထားတဲ့စာတစ်ခုဟာလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့တာပဲဖြစ်ပါတယ်။မြန်မာနိုင်ငံဈေးကောင်စီဥပဒေအရမြန်မာနိုင်ငံအတွင်း၌ဈေးကူတာခွင့်ရှိသည့်မြန်မာနိုင်ငံဈေးကောင်စီကထုတ်ပေးသောဆရာဝန်မှတ်ပုံတင်လက်မှတ်သို့မဟုတ်ဈေးကူတာခွင့်လိုင်စင်တစ်မျိုးမျိုးကိုင်ဆောင်ထားခြင်းမရှိဘဲထူခန့်ကျော်သည်အများပြည်သူတို့အားဈေးကူတာခြင်းများဆောင်ရွက်လျက်ရှိကြောင်းမြန်မာနိုင်ငံဈေးကောင်စီမှစစ်စစ်တွေ့ရှိရပါသဖြင့်ကာယကံရှင်အနေဖြင့်မြန်မာနိုင်ငံဈေးကောင်စီအမှတ်123နတ်မောက်လန်ပဟန်းမြို့နယ်ရန်ကုန်တိုင်းဒေသကြီးသို့15ရက်3လ2024ရက်နေ့ထံနောက်မကျစေဘဲလူကိုယ်တိုင်လာရောက်ရန်နှင့်မြန်မာနိုင်ငံဈေးကောင်စီဤခွင့်ပြုချက်မရှိဘဲဈေးကူတာခြင်းအားဆက်လက်ဆောင်ရွက်ပါကမြန်မာနိုင်ငံဈေးကောင်စီဥပဒေပုံမှား54နှင့်58တို့အပြင်ဒီဈေးဥပဒေများအရာပါအရေးယူဆောင်ရွက်ခြင်းခံရမည်ဖြစ်ကြောင်းတတိပေးတားမြစ်လိုက်သည်ဆိုတဲ့စာတစ်ခုဟာလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့တာဖြစ်ပါတယ်။ဒီသူပရိသတ်တော်တော်များများကတော့ထူခန့်ကျော်ကိုအခုလိုစာထုတ်လိုက်တဲ့အတွက်ထူခန့်ကျော်အနေနဲ့တရားဝင်ဈေးကူတာခွင့်မရှိတော့တယ်လို့ဈေးကလည်းပိတ်သိမ်းရတော့မှာဖြစ်တယ်လို့ထင်ခဲ့ကြရတာဖြစ်ပါတယ်။ဒါပေမဲ့အဆိုပါစာနဲ့ပတ်သက်ပြီးထူခန့်ကျော်ကအခုလိုအများသူကဆေးကောင်စီကိုအထင်သေးအောင်လှုပ်လိုက်တယ်လို့ဒီစာကိုရည်ရွယ်ချက်ရှိရှိမဟုတ်မမှန်တိတ်ခါချဖို့ပြုလုပ်လိုက်တဲ့သူများသာအသိဆုံးဖြစ်ပါလိမ့်မည်။မိမိမကောင်းတဲ့စိတ်နဲ့ပြုလုပ်ခြင်းဟာမိမိကိုယ်သာပြန်လည်အကျိုးပြုပါလိမ့်မည်။မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုများများထားနိုင်ကြပါစေဆိုပြီးအဆိုပါတတိပေးချက်စာရွက်ဟာအစစ်အမှန်မဟုတ်ဘူးလို့ပြောကြားလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ထူခန့်ကျော်ကတော့သူ့အနေနဲ့အခုလိုတိုက်ခိုက်မှုပေါင်းများစွာကိုမကြာခဏဆိုသလိုကြုံတွေ့နေရတာကြောင့်တုံ့လုံချင်းမရှိတော့ဘဲသူ့လုံဆရာရှိတဲ့အလုပ်တွေကိုသာဆက်လက်လုပ်ဆောင်ရင်းသူ့ရဲ့လူနာတွေအတွက်ယနေ့အချိန်ထိစေကူတာပေးနေဆဲပဲဖြစ်ပါတယ်ရှင်အကုန်လုံးစီရောက်တော့အကုန်တူတော့တဘူးမှမထားခဲ့နဲ့တဘူးမှမချန်ခဲ့နဲ့အကုန်တူရပြီးသားလူတွေကိုမလုံနဲ့မရသေးတဲ့လူတွေဟောဖြစ်ကဲအမျိုးတွေဟမ်80နှစ်ဖော်ဖွားကိုပြကျင်တယ်80နှစ်ဖော်ဖွားကိုပြကျင်80နှစ်ဖော်ဖွားကိုပြကျင်တယ်ဖုန်းခေါ်မရဘူးတဲ့ကံမဆက်တာလားဟောဟုတ်ပါဘူး80နှစ်ဖော်ဖွားကိုပြကျင်လို့ရှိရင်ကျွန်တော်တို့မှတ်ထားနော်ကျွန်တော်ပြောတာလေးမှတ်ထားပြီနော်ဟိုလာမလာမဲ့အပတ်ကျွန်တော်တို့ကြာတာပြီးနေခေါ်လာခဲ့နော်80နှစ်ဖွားဖွားဆိုတဲ့မခိုင်ခိုင်လာပါလားနော်မှန်ထားတာနော်အဲဒီအကျွန်တော်ပြောထားတယ်ဆိုတဲ့အကြောင်းတရားလေးကိုပဲအပြင်မှာပြောပြလိုက်ပါနော်ကျွန်တော်ပြောထားတယ်လို့လိုက်ထဲမှာပြောပြထားတယ်လို့80နှစ်ဖွားဖွားလို့တော့ပြောလိုက်နော်ပြောမယ်ဆိုလို့ရှိရင်လည်း80နှစ်ဖွားဖွားလို့ပြောမဟုတ်မှတ်မိဘူးနော်80နှစ်ဖွားဖွားလို့ပြောနော်မခိုင်ခိုင်လာပါလားနော်အဲ့လိုလေးပြောပြလိုက်နော်ဆရာသိတယ်လို့80နှစ်ဖွားဖွားလို့နော်ဒါပဲနော်အဲ့လိုလေးပြောပြထားလိုက်အဲ့တော့ကျွန်တော်တို့ဆက်လက်ပိုင်ဖြစ်ရမယ့်အမျိုးလေးမြင်တဲ့အတိုင်းပါပဲဒီလေးလည်းအမှန်တန်ဝမ်းမြောက်ဝမ်းသာစွာတာတုချိန်ချိန်ခေါ်ပါတယ်ကျွန်တော်တို့ဒါအိုးကြီးအလှူရှင်လဲဒါအိုးကဒီနေ့ချက်ဖို့ပြုတ်ဖို့ဆိုတော့ငှားဖို့ပြုတ်ဖို့တွေကလုံနေရပြီအရင်အိုးနဲ့အချိန်လေးရဆိုတော့အချိန်လေးရဆိုတော့အိုးကဒါလုံနေတဲ့အနေအထားတစ်ခုမှာအရင်အလှူရှင်ပါပဲအရင်အိုးအလှူရှင်ပါပဲနော်အရင်အိုးအလှူရှင်ကျွန်တော်တို့ဒါဦးဝင်းနိုင်ဒေါ်ကြည်ကြည်တန်းကြောင်ပြောင်းမိသက်ကနေပြီးတော့အချိန်250စံအိုးအပြင်ကိုမိသက်ဆေးဘူးနှစ်ဘူးအဲလာရောက်ပြီးတော့မှလှူတန်းပါတယ်နောက်ပြီးတော့ကျွန်တော်တို့မအေးစန္ဒာတီတီရနေပြီးတော့မှလည်းကျွန်တော်တို့အချိုရီဘူး900လာရောက်လှူတန်းတယ်လို့ ready ပေါ့နော်ချွေဘူး900လှူတန်းတယ်လို့မခိုင်မြင်းချံမိသားစုကလည်းပဲဒါထမင်းဘူး400စာဒီနေ့ဒါအလှရှင်3ကိုပေါင်းပြီးတော့ပဲလိုက်တစ်ခုတည်းလွှင့်လိုက်တာဖြစ်ပါတယ်နော်ဘာလို့ဆိုအမှုတွေအများကြီးဘယ်
ပါရင်ဖြစ်ရမှာဖြစ်တော့ဒီနေ့တော်တော်များပါတယ်ဒီနေ့လဲမိုးလင်းကမိုးချုံမိုးလင်းပေအောင်မယ်ဒီသဘောလေးပါပဲเนาะအဲ့တော့တူတူတယောက်မကြမ်းဂါဘရာပြုရင်ကျွန်တော်မျိုးများအားလုံးတတ်ရှိလို့ကြမ်းမာကြပါစေဗျာ